အားလုံးပဲမင်္ဂလာပါကျွန်တော်ဒီ channel ကနေပြန်လဲကြိုဆိုပါရစေဒီနေ့က21ရက်17လ2025ပေါ့နော်ကျွန်တော်စီစဉ်နေမစခင်ကျွန်တော်မိတ်ဆွေတွေစိတ်ချမ်းသာကိုကြောင်းရတဲ့ပြည့်စုံကြပါစေဒီပတ်ထဲမှာပေါ့နော်ကျွန်တော်တို့မြန်မာရေးနဲ့ပတ်သက်ပြီးတော့မှထူးခြားတဲ့သတင်းတွေခဏခဏဇက်တိုက်ပေါ့နော်ကျွန်တော်တို့အတွက်သတင်းကောင်းတွေမင်းအောင်လိုင်းတို့အတွက်သတင်းဆိုးတွေပေါ့နော်ဇက်တိုက်ပဲထွက်ပေါ်နေတယ်အခုလည်းထွက်ပေါ်လာတာတွေရှိတယ်ကွာကြီးမှာဩဇာအရှိဆုံးနိုင်ငံရေးစင်မြင့်နှစ်ခုပေါ့နော်ပထမတစ်ခုကတော့ကုလသမဂ္ဂ UN ပေါ့နော်ဒုတိယတစ်ခုကတော့ American Congress ပေါ့နော်အဲ့တော့ဒါ Congress ကြောက်ပြီးပြင်စီးနေရောက်နော်အဲ့တော့အဲ့ဒီနှစ်ခုပေါ့အဲ့ဒီနှစ်ခုကအကြမ်းဖက်စစ်ကောင်စီကိုပြင်းပြထန်ထန်ဒါတန်တမာကြီးထိုးနှက်ချက်တွေဇက်တိုက်ပေးနေတာတွေ့ရတယ်ပေါ့နော်ဒီနေ့ဒီဖိုလိုမှာအဲ့အကြောင်းတွေပြောမယ်နော်မရောက်နိုင်ရဲ့ဂျပန်စစ်ကောင်စီရဲ့ကြီးမားတဲ့တန်တမာရေးရရှုံးနေမှုတွေလဲပြုတ်မှုတွေเนาะဒါတွေပြောမယ်သူတို့ရဲ့နောက်ဆုံးမျှော်လင့်ချက်ဖြစ်တဲ့ရွေးကောက်ပွဲအဲ့လိုရေးမယ်เนาะရွေးကောက်ပွဲလမ်းကြောင်းကိုဘယ်လိုပိတ်ဆို့ခံရမလဲပေါ့เนาะဘယ်လိုပိတ်ဆို့ခံလိုက်ရတယ်လဲပေါ့เนาะပြီးတော့စစ်တပ်ထောက်ခံသူတွေပြေးစရာမြေရှာထားဟောဒါလေးတွေကိုပြောမှာဒီနေ့ဗီဒီယိုမှာပေါ့เนาะအဲ့တော့အဆုံးထိကျွန်တော်တို့အတူတူကြည့်မယ်ဗျာအဲ့တော့ပထမတစ်ခုကျွန်တော်တို့ကုလသမဂ္ဂကိုသွားလိုက်အောင်เนาะကုလသမဂ္ဂကမြန်မာအရေးနဲ့ပတ်သက်ပြီးတော့မှဆုံးဖြတ်ချက်အတည်ပြုချက်ထွက်လာတယ်ပေါ့เนาะအဲ့တော့နိုဝင်ဘာ19ရက်နေ့ကအမေရိကန်ပြည်ထောင်စုကုလသမဂ္ဂဌာနချုပ်မှာကျင်းပတဲ့เนาะ80ကြိမ်မြောက်ထွေထွေညီလာခံတတိယကော်မတီအစည်းအဝေးမှာเนาะအဲ့ဒီအစည်းအဝေးမှာဆုံးဖြတ်ချက်ချတာပါအဲ့မှာပါတယ်ပါလဲဆိုတော့ရိုဟင်ဂျာကိစ္စတွေပါတယ်เนาะရိုဟင်ဂျာမွတ်စလင်တွေနဲ့အခြားလူနည်းစုတွေရဲ့လူခွင့်ရေးအခြေအနေတွေဒီဟာနဲ့ပတ်သက်ပြီးเนาะခေါင်းစဉ်နဲ့ပတ်သက်ပြီးတင်သွင်းတဲ့အဆိုမူချမ်းအဲ့ဒီအဆိုမူချမ်းကိုအဖွဲ့ဝင်နိုင်ငံတွေကအားလုံးကိုတူတယ်မဲခွဲစရာမလိုတူညီဆန္ဒ consensus เนาะ consensus နဲ့အတည်ပြုတယ်ပေါ့เนาะအဲ့ဒီမှာအဓိကအချက်တွေကဘာတွေလဲဆိုတော့ဒီအကြမ်းဖက်စစ်ကောင်စီကပြုလုပ်ဖို့ကြိုးပမ်းနေတဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မှပြင်းပြင်းထန်ထန်ဖော်ပြထားပါတယ်เนาะအဲ့တော့အတူရောင်ရွေးကောက်ပွဲပေါ့เนาะအဲ့တော့စစ်တပ်ကစီစဉ်နေတဲ့ရွေးကောက်ပွဲဟာအတူရောင်เนาะ sham election အဲ့လိုသတ်မှတ်တယ်တဲ့เนาะအဲ့လိုသတ်မှတ်တယ်အတူရောင်ရွေးကောက်ပွဲအဖြစ်သာသတ်မှတ်ပါတယ်တဲ့เนาะကုလသမဂ္ဂကပြောတာเนาะအဲ့တော့လက်ခံနိုင်စရာအကြောင်းတွေမရှိဘူးเนาะဘာကြောင့်လက်မခံနိုင်ရတယ်လဲဆိုတော့လေကြောင်းတိုက်ခိုက်မှုတွေအယက်သားတပ်ဖြတ်မှုတွေပြိပခါတွေမြင့်တက်နေတဲ့အချိန်မှာရွေးကောက်ပွဲလုပ်တာလွတ်လပ်ပြီးတရားမျှတမှုမရှိဘူးလေကုလသမဂ္ဂပြောပြီးနော်တော့ဒါဟာတဲ့နိုင်ငံရေးလှည့်ကွယ်တဲ့2021ပေါ့နော်2021အာဏာသိမ်းမှုကိုတရားဝင်ဖြစ်အောင်လုပ်ဖို့ကြိုးပမ်းချက်ပဲဖြစ်တယ်နော်2021အာဏာသိမ်းမှုကိုမင်းတို့ကောင်တွေတရားဝင်မှုဖြစ်အောင်ကြိုးပမ်းတာအာဏာသိမ်းမှုကိုတရားဝင်မှုဖြစ်အောင်ကြိုးပမ်းတာဒါငါတို့သိတယ်အဲ့ကျွန်တော်မိုက်တီမှာကျွန်တော်ပြောသလိုပဲเนาะလူကြီးနဲ့ကလေးလာလိမ့်နေတာเนาะနေပြည်အများစုမပါဘူးနိုင်ငံရေးပါတီတွေကိုမင်းတို့ချန်လှပ်ထားတယ်အားလုံးပါဝင်နိုင်တဲ့အခြေအနေမရှိဘူးဒါကြောင့်ကန့်ကွက်ရှုံချပါတယ်တကြီးညွတ်တဲ့ကန့်ကွက်ရှုံချတာပါ consensus ပါเนาะကန့်ကွက်သူမရှိကန့်ကွက်ရှုံချတာပါเนาะအဲ့ကြေးရတွေကိုမိရှုဖြက်စီးရတွေပြည်သူတို့အကြောက်တရားရိုက်သွင်းပြီးတော့မှလေချောင်းနဲ့တိုက်ခိုက်မှုတွေမင်းတို့ကောင်တွေကအရှိန်မြင့်လှုပ်လာတာရှိတယ်เนาะအဲ့တော့လူဦးရေရဲ့ထက်ဝက်ကျော်ဟာမြန်မာနိုင်ငံမှာဆင်းရဲမွဲတေမှုတတ်မှတ်ချက်အောက်ကိုရောက်နေပြီတရားဥပဒေစိုးမိုးရေးရတဲ့အကျင့်ပြတ်ခြစားမှုတွေဒါကြီးစိုးနေတယ်ဟုတ်တယ်လေခင်ဗျာတရားဥပဒေစိုးမိုးရေးတော်တော်ချိန်နေစိုးတာเนาะတော်တော်ချိန်နေစိုးတာတရားဥပဒေစိုးမိုးရေးရเนาะအဲ့တော့နိုင်ငံကြီးကပျက်စီးနေတာပဲเนาะအဲ့တော့ဒီလိုချိန်တွေမျိုးနဲ့ဒီလိုကောင်မျိုးတွေကိုကမ္ဘာကြီးကပဲတရားဝင်မှုပေးမယ်เนาะနောက်ဆုံးတစ်ခုကပါလဲအဲ့တော့အကြမ်းဖက်စစ်တပ်နဲ့လက်ဝေခံတွေအားတဲ့ online လိမ်လည်မှု online scam နောက်ကမွေးစီဝါနောက်က human trafficking ကုန်ကူးမှုเนาะဒါတွေအတွက်ဒီဒုစရိုက်လုပ်ငန်းတွေအတွက်မင်းတို့စစ်တပ်ကဒီကောင်တွေအတွက်လုံခြုံတဲ့ခိုးလုံရတွေကိုဖန်တီးပေးနေတယ်ကုလသမဂ္ဂအဲ့လိုပြောတာအဲ့လိုပြောတာเนาะဆွဆွဲတာပေါ့ဗျာเนาะဆွဆွဲတာပေါ့เนาะ
အဲ့တော့မင်းတို့စစ်တပ်နဲ့လက်ဝဲကန်တွေကဒီ online scam တွေနောက်တစ်ခါဒီဘိုးကြီးစီဝါတွေနောက်တစ်ခါဒီကုန်ကူးမှုတွေဒါတွေအတွက်မင်းတို့ကောင်တွေကလုံခြုံတဲ့ခိုးလုံရအဖြစ်မင်းတို့ဖန်တီးပေးနေတယ်ဒီလိုပြောတာကုလသမဂ္ဂအဲ့တော့မင်းတို့အဲ့လိုလုပ်တဲ့အတွက်ဒီစိုးကျိုးတွေဟာအိန္ဒိယနိုင်ငံတွေဒါမကဘူးငါတို့ကဘာကြီးရဲ့ငြိမ်းချမ်းရေးကဘာငြိမ်းချမ်းရေးနဲ့လုံခြုံရေးကိုပါချင်းချောင်းနေပြီအဲ့လိုပြောတာအဲ့လိုပြောတာအဲ့ကုလသမဂ္ဂကပြောတာနော်အဲ့ဒီအဆိုတွေအဲ့မူချမ်းတွေအဲ့အဆိုမူချမ်းတွေကိုနော်ကုလသမဂ္ဂမှာဘယ်သူကမှကန့်ကွက်သူမရှိနော်တူညီသဘောဆန္ဒမဲခွဲစရာမလိုပဲအတည်ပြုလိုက်ပါတယ်တဲ့နော်အတည်ပြုလိုက်ပါတယ်နော်အဲ့မှာပဲတာမန်ကြီးဦးကျော်မိုးထွန်းကပြောပါတယ်အဲ့တော့အကြမ်းဖက်စစ်အုပ်စုရဲ့တရားမဝင်ရေကောက်ပွဲအတူအယောင်ဖြစ်တယ်ဆိုတာရှင်းလင်းလင်းပေါ်ပြပါရှိလာတဲ့အတွက်အဲ့ဒီအပေါ်မှာကြိုးဆိုပါတယ်တဲ့โอเคကျွန်တော်လည်းကြိုးဆိုပါတယ်ဒါအင်မတန်မှဝမ်းသာပါတယ်အင်မတန်မှဝမ်းသာစရာကောင်းတဲ့သတင်းတစ်ခုပါနော်ကျွန်တော်တို့ဂျမ်ဘတ်စစ်ကောင်စီကတန်တမန်ရေးရမှာရစရာမရှိတော့ဘူးเนาะအဲ့တော့တမန်ကြီးဦးကျော်မိုးတော့အဲ့မှာထပ်ပြီးတော့မှတိုက်တွန်းတာတွေရှိတယ်နိုင်ငံတကာအနေနဲ့ဒီဂျမ်ဘတ်စစ်အုပ်စုရဲ့ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်ကြဖို့မြန်မာပြည်သူတွေလိုလားတဲ့ Federal Democracy ပြည်တော်စုတည်ဆောက်ရေးမှာအားလုံးဝိုင်းဝန်းကူညီကြဖို့ဆိုပြီးတော့တောင်းဆိုခဲ့ပါတယ်အဲ့တော့ကျွန်တော်တို့ကကန့်ကွက်ရုံနဲ့မပြီးဘူးเนาะကန့်ကွက်တယ်ဆိုတာလဲကိုယ်အန်ကြီးရှိသေးတာဟုတ်တယ်မလားเนาะtheory တိုင်းပါလားမဲစင်းကိုတွားပြီးတော့ဆွဲဖြဲလို့1018နှစ်ချလိုက်တာမရိုင်းတာเนาะနောက်တစ်ခါအဲ့လိုပဲရွေးကောက်ပွဲဥပဒေနဲ့ကလေးနှစ်ယောက်ကိုတယောက်ကို1000ထက်အနှစ်50လောက်တိချတယ်ပတ်ဆက်ရုံပါเนาะဒီကောင်ကြီးအဲ့လိုရုံပါလေဒီကောင်လေးတန်တမန်ကြီးမှာကြာရှုံးနေပဲเนาะအဲ့လိုရုံပါအဲ့တော့မတန်ဘူးကျွန်တော်ခဏခဏပြောမတန်ဘူးတွားပြီးတော့မှဒီကန့်ကွက်တယ်ဆိုတာကျွန်တော်တို့ကကိုယ်အန်ဒီမရှိမဖြစ်နိုင်တဲ့ကန့်ကွက်မှုမျိုးနဲ့ကျွန်တော်တို့ကကန့်ကွက်ရအောင်အဲ့တော့ကိုယ်အန်ဒီဖြစ်နိုင်တယ်ဆိုမလုပ်ပါနဲ့မလုပ်နဲ့စိုင်းပုတ်သွားဖြဲတာတို့မဲစင်းသွားဖြဲတာတို့မလုပ်နဲ့အဲ့တော့ကျွန်တော်တို့ဒီရွေးကောက်ပွဲကိုကျွန်တော်တို့ကန့်ကွက်ပယ်ချဖို့အကောင်းဆုံးနည်းလမ်းအထီးရောက်ဆုံးနည်းလမ်းကျွန်တော်တို့ရဲ့လုံးဝဓမ္မစစ်ကျွန်တော်တို့ရဲ့တကယ်ဆန္ဒကိုတကယ်ပေါ်ထုတ်ခွင့်ရတဲ့နည်းလမ်းအဲ့ဒါမဲမပြီးတာအဲ့ဒါမဲမပြီးတာဘာမှလုပ်လို့မရဘူးဘာမှလုပ်လို့မရဘူးမကြောက်နဲ့တကယ်ပြောတာကျွန်တော်အဲ့ဒါကျွန်တော်တို့လုံးဝမကြောက်နဲ့အဲ့ဒီစားနဲ့ပတ်သက်မပေးနဲ့မဲရုံ6ကတ်ပြီးတော့မှခင်ဗျာတစီ6တောင်းလုပ်လိုက်ပြီးပြီခင်ဗျာအဲ့ဒါဆိုပုတ်ခိုင်မှာပါပြီအားတို့လူလူကတွေ့တယ်မလားကျွန်တော်တို့က silence debate ကျွန်တော်ပေါက်ကြတယ်เนาะ debate ပေါက်တယ်ဘူးမှမထွက်ဘူးလမ်းပေါ့6ကတ်ပြီးမျိုးကြီးကဒါပဲအဲ့ဒါအဲ့နေမှာကျွန်တော်တို့ silence ပဲအဲ့နေက silence နေပဲကျွန်တော်ဘယ်သူမှပြန်မထွက်ဘူးဗျာเนาะကျွန်တော်တို့အိမ်ထဲမှာနေပြီးတော့မှကျွန်တော်တို့တော်လိုင်းရေးအတွက်ကျွန်တော်တို့အတိတ်ထန်နေဝင်မယ်ဗျာကျွန်တော်တို့တော်လိုင်းရေးအတွက်အတိတ်ထန်ဝင်မယ်အဲ့နေကကျွန်တော်တို့ရဲ့အတိတ်ထန်အောင်မြောင်ဝင်မယ်ဗျာကျွန်တော်တို့ဘယ်မှမထွက်ဘူးအဲ့နေ silence ဗျာကျွန်တော်အိမ်ထဲမှာအေးအေးဆေးနေကျွန်တော်အေးချောင်းနေမယ်ဗျာကဲအားလုံးဘာမှလုပ်မရဘူးဖမ်းကွာဖမ်းမင်းတနိုင်ငံလုံးလိုက်ဖမ်းတန်း90အခုမဲပေးပိုင်ခွင့်ရှိလို့ဘယ်လောက်ရှိမလဲဒီကောင်ကြီးညာတာထားပါဗျာတန်း20ကျော်ပေါ့လိုက်ဖမ်းကွာအဲ့တန်း20ကျော်ဘာဖြစ်သွားမလဲခင်ဗျာဘာဖြစ်သွားမလဲတဲ့မဲမပေးလို့ဖမ်းပြီဆိုတော့တေးပြီးအဲ့ကောင်သွားပြီခင်ဗျာဖမ်းဘူးမဖမ်းရဘူးအဲ့ဒါကြောင့်မဲမပေးပါဘူးတေးအောင်ကြောက်ပါတယ်တေးအောင်ကြောက်ပါတယ်ဒီကောင်ကြီးတေးဝါးမှထက်ကြောက်ပါတယ်လုံးဝကျွန်တော်တို့ကဒီကောင်ကြီးကို dark legitimacy လုပ်ပလိုက်မှာအလုံးဝဒီကောင်ကြီးနိုင်ငံကြီးကိုဒီကောင်ကြီးရဲ့တရားဝင်ကိုကျွန်တော်တို့တပ်ပလိုက်မှာအဲ့ဒါကျွန်တော်တို့ဒီကောင်ကြီးရဲ့တရားဝင်ကိုတတ်နေနီးလမ်းပဲအဲ့ဒါပဲဝိုင်းဝန်းပူညီကြဖို့ဆိုအဲ့ဒါကိုပြောချင်တယ်ကျွန်တော်အဲ့လိုပဲမြင်တယ်ကျွန်တော်မဲမပေးကျွန်တော်မိတ်ဆွေကျွန်တော်ချုပ်နီးစပ်တဲ့မိတ်ဆွေတွေရှိချင်းနေလို့ဝိတ်တီလို့မပေးဘူးများစိတ်ချမပေးအဲ့ဒီမှာကျွန်တော်ဗျာအဲ့ဒီသူကမဲပေးပြီးကြောင်းမှာလက်တန်းမှာမှင်ရှိမှာပါကျွန်တော်ပြမယ်ဗျာတဲ့အဲ့လိုမျိုးကျွန်တော်ပြမယ်ဗျာတဲ့နော်အဲ့တော့Facebook ပေါ်မှာငါမဲမပေးပါဘူးဆိုပြီးတော့မှလက်စေချောင်းတော့မထောင်ပြနဲ့လက်တန်းတွေမထောင်ပြနဲ့တော့ကြလာအဲ့ဒါကြတော့ကုတ်အောင်မယ်နော်ရွေးကောက်ပွဲဥပဒေနဲ့ဖြတ်လို့ပြစီလုပ်တယ်ဆိုပြီးတော့နော်အဲ့တော့ AC ပဲအိမ်မှာငိမ့်လေးတာနေလိုက်နေမကောင်းဘူးဗျာအဲ့ဒီဗျာအဲ့ဒီကျွန်တော်နေမကောင်းဘူးဗျာဘာဖြစ်တောင်းပေးဘူးဗျာကျွန်တော်အဲ့ဒီအရေးပေါ်ခရီးလွန်နေတယ်ဗျာတောင်းပေးဘူးဗျာတုံးတော့ခင်ဗျာတကယ်ပြောတော့အဲ့ဒီမဲမပေးခြင်းကကျွန်တော်တို့ရဲ့
ဆန္ဒတွေကျွန်တော်တို့ပြည်သူလူထုရဲ့ဆန္ဒကိုဒါဒီကောင်တွေကိုလက်နက်မဲ့တော်လှန်တာတော်ထိရောက်တဲ့နီလန်ပြနောက်တစ်ချိန်မလာဘူးနော်အဲ့ဒီအခွင့်အရေးနောက်တစ်ချိန်မလာဘူးနော်တစ်ချိန်ပဲလာခောက်လိုက်မယ်အခွင့်အရေးဒီတစ်ချိန်ပဲလာခောက်လိုက်မယ်နော်တစ်ချိန်ပဲလာခောက်လိုက်မယ်အဲ့ဒီမှာအဲ့ဒီအခွင့်အရေးကိုခင်ဗျအခန်းတကာဖွင့်ပြီးတော့မိမိရဆွဲကြီးကိုဝုန်းဆိုအခန်းတကာပိတ်ထားလိုက်တော့ပြီးပြီခင်ဗျအဲ့ဒီအခွင့်အရေးလေးကိုခင်ဗျရင်ပတ်ထဲမှာတင်ထားလိုက်ပြီးအဲ့ရွေးကောက်ပွဲပြီးတော့နေခင်ဗျဒီကောင်လေးပွက်ပြက်နေတာခင်ဗျကျွန်တော်တို့ကောင်းကြီးရှုစားကောင်းကြီးရှုစားအဲ့လေးပြောနေတယ်နော်မဲတော့ကျွန်တော်မဲမပေးရတော့ကျွန်တော်ကြုံတိုင်းပြောနေမှာပါနော်ဟောဒါလေးကတော့မဲမပေးကြုံလို့ပြောတာပါအကြောင်းအရာကြံသေးတယ်နော်အကြောင်းအရာဒါလည်းမဟုတ်ကြံသေးတယ်အဲ့တော့တမန်ကြီးဦးကျော်မိုးထွန်းကတုံ့ပြန်ပါတယ်နောက်တစ်ခုပါလဲဆိုတော့သူက one နဲ့စကားဆိုတာပေါ့နော်ပြည်တွင်းမှာရှိတဲ့လူပညာရှင်တွေနဲ့ပြည်သူတွေတစားကန်တပွဲပေါ့နော်ဖိအားပေးခံရတယ်စစ်တပ်ရဲ့ဝါဒဖြန့်ချီရေးတွေမှာပါဝင်ပေးနေရတဲ့အပေါ်တဲ့စာနာနားလေပါတယ်ဆိုတဲ့အကြောင်းကိုအဲ့မှာထည့်သွင်းပြောကြသွားတယ်ပေါ့နော်ဒါပဲဒါကကုလသမဂ္ဂမှာဆုံးဖြတ်ချက်နဲ့နော်ကုလသမဂ္ဂကျွန်တော်တို့80ကြိမ်မြောက် training လာကန်တတိယကော်မတီအစည်းအဝေးမှာဆုံးဖြတ်ချက်ချတာပါဒါဆုံးဖြတ်ချက်နော်ဟုတ်ပြီအဲ့ဆိုရင်ဒီကောင်နေတာမှာဖြစ်သွားတယ်အဲ့ဒီဆုံးဖြတ်ချက်အရာဒီကောင်လေးဘာဖြစ်ပြီလဲထွက်ပေါက်ပိတ်ပြီပေါ့သူကဒီရွေးကောက်ပွဲသူတို့တော့ထွက်ပေါက်လေဗျာသူတို့တော့ထွက်ပေါက်ကိုသူတို့တော့ထွက်ပေါက်လို့မပြောဘဲနဲ့တိုင်းပြည်ရဲ့ထွက်ပေါက်ပါဆိုဒီကောင်လေးခေါင်းစဉ်တက်ထားတာကလင်ကကြီးကြထားတာဒါကကုလသမဂ္ဂသိတယ်သူတို့ရဲ့ထွက်ပေါက်အဲ့ဒီထွက်ပေါက်ကိုကြိုပြီးတော့မှပိတ်ပလိုက်တာပဲဒါပဲကြိုပိတ်တာနော်အဲ့တော့ဂျပန်စစ်ကောင်စီကနိုင်ငံတကာမှာတရားဝင်မှုရဖို့နဲ့နိုင်ငံရေးချက်တွေကနေထွက်ပေါက်ရဖို့အတွက်ဒီရွေးကောက်ပွဲတစ်ခုကိုပဲသူမျှော်လင့်ချက်ဖြစ်သူဆွဲကင်ထားတာဗျသူရဲ့တရားဝင်ရေးထွက်ပေါက်ဒါကိုသိတယ်လူကြီးတွေကသိတာအဲ့ထွက်ပေါက်ကိုကြိုပိတ်တာနော်အဲ့တော့ရွေးကောက်ပွဲကိုမကျင်းပမီကလေးကအတူရောရှမ်းတိတိကျကျတတ်မှတ်တာအဲ့တော့ဒါအကြမ်းဖက်စစ်ကောင်စီတို့နိုင်ငံရေးထွက်ပေါက်မဟာဗျူဟာကိုကြိုတင်ပြီးတော့ပိတ်ဆိုတာဗျကြိုတင်ပြီးတော့ပိတ်ဆိုတာနော်ရွေးကောက်ပွဲပြီးတော့မှဟာမင်းတို့ရွေးကောက်ပွဲကိုငါတို့အယုံကြည်မရှိဘူးလက်မခံဘူးအတူရောက်ပါလို့မပြောဘူးအခုတည်းကပြောတာမင်းတို့လုံးမနေနဲ့မင်းတို့ဘာတွေလုံးပြမင်းတို့ရွေးကောက်ပွဲကအတူရောက်မင်းတို့ရဲ့အာဏာသိမ်းမှုကိုတရားဝင်ဖို့အတွက်မင်းတို့ထွက်ပေါက်ဖြစ်လုပ်တဲ့ရွေးကောက်ပွဲအတူရောက်ဒါကြောင့်ငါတို့ရှုံချတယ်လက်မခံနိုင်ငံကအတိုင်းဝိုင်းနဲ့ဒီရွေးကောက်ပွဲရလိုက်ကိုငါတို့အသိမှမပြုဘူးဒါပြက်သားကြီးညာလိုက်တာပဲအသိမှမပြုတေးပြီခင်ဗျာဟိုမှာတကယ်ပြောတော့ပင်ဆောင်ပြီးသေးနေတော့ပြီဒါမယိုးမြတွေဖြစ်နေတော့ပြီနော်မယိုးမြတွေဖြစ်နေတော့ပြီနော်အဲ့တော့ဒီအတီးပြုချက်ကလည်းဘာဆန္ဒမှဘာမဲခွဲတာဘာမှမရှိဘူးနော်မဲခွဲဖို့လည်းမရှိဘူးအကုန်လုံးဒါ consensus နော်ဘုံသဘောတူညီချက်နော်အားလုံးတူညီတဲ့ဆန္ဒပေါ့ဗျာပြောရရင်တူညီတဲ့ဆန္ဒဒါနဲ့အတည်ပြုတဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တယ်အဲ့တော့ဒါကဘာလဲဆိုတော့အကြမ်းဖက်မင်းအောင်လိုင်းအတွက်ဒါကြီးမားတဲ့တန်တမာရေးရဆုံးရှုံးမှုတစ်ခုပဲကြီးမားတဲ့တန်တမာရေးရဆုံးရှုံးမှုအဲ့တော့ဒါပဲလားဆိုတော့မဟုတ်သေးဘူးဗျာနော်နောက်တော့သူကထပ်ပြီးတော့မှကုလသမဂ္ဂမှာထပ်ပြောတယ် transnational crime နဲ့လုံးပြန်ပြီအရင်တော့ကမြန်မာအရေးကိုကုလသမဂ္ဂကလူ့အခွင့်အရေးချိုးဖောက်မှုလို့ဘာလို့ညာတို့ဒီလိုပေါ့အဓိကထားတော့ဒါပေါ့လူ့အခွင့်အရေးကရှုတော့ရတယ်ပြောတာအခုမဟုတ်တော့ပြန်နော်အဓိထက်တက်သွားပြီသူကနော်မဟုတ်တော့ပြန်မို့အဲ့ဒါပါပါတယ်ပြင်ကိုသူက scams လိမ်လည်မှုတွေနော်နောက်မိုးရစီဝါနောက်တစ်ခါ human trafficking ဒီနေဆက်ဖြတ်ကျော်မှုကင်းတွေလူကုန်ကူးမှုတွေဒါတွေကိုကကုလသမဂ္ဂမှာထည့်လာတယ်ဟာအဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီကမ္ဘာနိုင်ငံတွေကဒီကုလသမဂ္ဂမှာတက်နေတဲ့ကမ္ဘာနိုင်ငံအကုန်တက်နေတာဒီကမ္ဘာနိုင်ငံတွေကအကြမ်းဖက်စစ်ကောင်စီကိုအစိုးရတရက်အနေနဲ့မဟုတ်ဘဲနဲ့ဒီကောင်ဟာဒေတာရင်းလုံခြုံရေးကိုချိန်ချောက်နေတဲ့ရာဇဝတ်မှုကျူးလွန်တဲ့ criminal entity အဲ့ဒီပုံစံကိုပုံဖော်လိုက်တာပဲဒီကောင်တွေကရာဇဝတ်မှုကျူးလွန်တဲ့ကောင်တွေဒေတာရင်းလုံခြုံရေးเนาะကမ္ဘာကြီးကိုချင်းချောက်နေတဲ့ရာဇဝတ်မှုကျူးလွန်နေတဲ့သူတွေဒီလိုမျိုးပုံဖော်တာ
အဲ့ဒီမှာစဉ်းစားကြည့်ဒီကောင်းရဲ့ဗာမိတ်တွေရှိတယ်ဟိုတရုတ်တို့ဘာတို့ညာတို့ဝရရှားတို့ဘာတို့နော်အေးစေးပဲဘာမှမပြောအေးစေးပဲနော်အဲ့တော့ထပ်ပြီးတော့မှဒီတရုတ်တို့ကျွန်တော်အိန္ဒိချင်းနိုင်ငံတွေပေါ့နော်အိန္ဒိချင်းနိုင်ငံတွေကမင်းအောင်နိုင်ကိုပေါ်ပေါ်တင်ထောက်ခံဖို့ခက်ခဲသွားစေမယ်ဖိအားတစ်ခုပဲကုလသမဂ္ဂမှာဆုံးဖြတ်ချက်ချပြီးသားလေခက်ခဲသွားမှာသူ့ကိုအစိုးရတရက်အနေနဲ့ပေါ်ပေါ်တင်ဆက်ဆံဖို့အတွက်တော်တော်ခက်ခဲသွားမယ်ဒါကကုလသမဂ္ဂအပိုင်းနောက်တစ်ခါဒီတာမန်ကြီးဦးကျော်မိုးတို့ကကုလသမဂ္ဂမှာဆက်ပြီးတော့မှရပ်တည်နေတယ်ဒီရက်စက်မှုတွေကိုတင်ပြခွင့်ရနေတယ်တင်ပြချက်တွေကလည်းမိုက်တယ်เนาะကျွန်တော်တောက်လျှောက်ပြောခဲ့တယ်အဲ့တော့ရွာတွေကိုမိရှူတာတွေဘာတွေညာတွေเนาะဒီကြောင့်တိုက်ခိုက်မှုတွေဒီအဆိုမူချမ်းတွေကတောက်လျှောက်ဦးကျော်မိုးတို့ကတောက်လျှောက်တွဲနေတာเนาะဒီတင်သွင်းနေတာနောက်တစ်ခါဒီလိုတင်သွင်းနေဆိုတာကျွန်တော်တို့က evidence တွေနဲ့တွားရတယ်เนาะသက်သေတွေနဲ့တွားတာစာရွက်ပေါ်မှာရေးပြီးတော့မှရော့ဆိုကျွန်တော်ပေးလို့မရအောင်เนาะအဲ့တော့သက်သေအထောက်ထားတွေနဲ့တွားညင်းလို့မရအောင်အဲ့ဒီအကျိုးကျေးဇူးတွေကဒါဒီနေ့ထွက်လာတာပဲအဲ့တော့ပြောရတော့အကြမ်းဖက်စစ်ကောင်စီကကုလသမဂ္ဂမှာလည်းနေရာပြောက်နေတယ်เนาะနေရာပြောက်နေတယ်သူ့ကိုယ်သူပြည်တွင်းမှာဒါအကြမ်းဖက်မှုတွေထိန်းချုပ်ဖို့ကြိုးစားနေပါတယ်တော့ဘာတွေရှောက်ပြောပြီးမဲ့သွားပြီလက်သွားပြီเนาะလက်သွားပြီအဲ့တော့ဒီဆုံးဖြတ်ချက်ဟာကျွန်တော်တို့မြေပြင်စီးပြိပခတွေကိုချက်ချင်းတော့ရပ်တန့်သွားစေမှာမဟုတ်ပေမဲ့နိုင်ငံရေးရတရားဝင်မှု legitimacy ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီလုံးဝအပြတ်သက်ရှုံးနေပြီလို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကိုကျွန်တော်တို့ထပ်ဖိအားပေးမယ်ဖိအားပေးကြမယ်เนาะကျွန်တော်တို့မဲမပေးခြင်းဖြင့်ကျွန်တော်တို့ဖိအားပေးမယ်အိမ်ထဲမှာနေခြင်းဖြင့်ကျွန်တော်တို့ထပ်ဖိအားပေးမယ်ဒီကောင်လူလိမ့်နေစရာကျွန်တော်တို့ပြည်သူတွေကိုဒုက္ခပေးတဲ့ဒီကောင်လူလိမ့်နေစရာသူ့တောကားနဲ့သူเนาะသူ့တောကားနဲ့သူဝေဒနာတွေတက်နေစရာကျွန်တော်အဲ့လိုလုပ်အောင်အဲ့တော့သွားပြီเนาะဒီဂျမ်ဘတ်စစ်ကောင်စီကလုံမဲ့ရွေးကောက်ပွဲနိုင်ငံတကာထောက်ခံမှုဘလို့မရနိုင်တော့လစ်ပြီเนาะလစ်သွားပြီအဲ့ဒါတခုအဲ့တော့ဒါတွေမဲလားဆိုတော့တိုက်ဆိုင်เนาะပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့Congress မှာကြားနာမှုလုပ်တယ်ကြားနာမှုလုပ်တဲ့ video file ကိုလည်းကျွန်တော်တင်ပေးပြီးသွားပြီအဲ့တော့ကြားနာမှုပြီးသွားတဲ့အချိန်မှာထပ်ပြီးတော့မှအခု Donald Trump ကိုတောင်းဆိုချက်တွေထွက်လာတယ် Donald Trump ရောเนาะဒါကလည်းဒုတိယမြောက်ထိုးနှက်ချက်ဗျเนาะဒုတိယမြောက်ထိုးနှက်ချက်အမေရိကန်အောက်လွှတ်တော်ကအဆင့်မြင့်เนาะအမေရိကန်အောက်လွှတ်တော် Congress ကအဆင့်မြင့်လွှတ်တော်၄ဦးအဲ့လွှတ်တော်၄ဦးက Democratic ကို Republican ကိုနှစ်ပါတီစလုံးကခေါင်းဆောင်တွေကဒီ Trump အစိုးရသမ္မတတစ်ကိုတောင်းဆိုချက်တွေထုတ်ပြန်ပြီးပြီအဲ့တောင်းဆိုချက်တွေကလည်းပြင်းတယ်ကုလသမဂ္ဂနဲ့အမေရိကန်ပြီးပြီပေါ့ဗျပြီးပြီပေါ့အမေရိကန်ကလုပ်ပြီဆိုပြီးပြီမင်းတို့ငါရောက်ငါအိုက်ကောင်တွေနဲ့မင်းအပေါင်းအသင်းမလုံးနဲ့လို့ကျွန်တော်ပြောအကြောင်းတွေမှာဆရာကြီးပေါ့ဗျာအကြောင်းတွေမှာကျွန်တော်ဟိုနည်းနည်းလူမိုက်ဆန်တဲ့ကောင်တွေတဲ့မလားအဲ့လိုပွဲအကြောင်းတွေမှာရှိတယ်ငငယ်တော့ဆိုပြီးရောက်မင်းအိုက်ကောင်နဲ့နော်အိုက်ကောင်နဲ့မင်းမပေါင်းနဲ့နော်မင်းငါပြောထားတယ်ရောက်ကောင်ပေါင်းရင်အဲ့ဒါမျိုးတွေရှိတယ်ကွာငငယ်တော့အဲ့လိုအနိုင်ကျင့်တဲ့ကိစ္စမျိုးတွေရှိတယ်ပေါ့နော်တဘောအဲ့ဒါမျိုးပေါ့ဗျာအဲ့တော့ငါမင်းဒီကောင်ကငါကန်တော့မင်းကပါတော့မင်းငါအာခံတာတဘောအဲ့ဒါမျိုးပေါ့နော်အဲ့တော့အဲ့ဒီမှာတောင်းဆိုချက်၃ချက်ရှိတယ်တောင်းဆိုချက်၃ချက်အဲ့တော့ပထမချက်ကပါလဲဆိုတော့အကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲကိုအများပြည်သူရှိမှာတော့ရှုံချပါတဲ့ Trump တောင်းဆိုတယ်ဗျာ Trump တောင်းဆိုတာကလွှတ်တော်မှာ၄ဦး Democratic ကို Republican ကိုပါတီနှစ်ခုစလုံးကခေါင်းဆောင်တွေကတောင်းဆိုတာပါเนาะဒါ number 1 number 2ချက်မြန်မာအရေးအတွက်တဲ့အထူးကိစ္စရပ်တွေကိုဥဆောင်မဲ့အထူးကိုယ်စားလှယ်နဲ့မူဝါဒညှိနှိုင်းရေးမှုတို့ကိုအများဆုံးခန့်အပ်ပါတဲ့အဲ့ဒီကိစ္စကလည်းအရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုအထူးကိုယ်စားလှယ်ခန့်အပ်လိုက်လို့ရှိရင်ကျွန်တော်တို့မြန်မာအရေးကအမေရိကန်နိုင်ငံသားရေးမူဝါဒရဲ့ဦးစားပေးစင်းထဲမှာအော်တိုရောက်သွားတယ်။သူအထူးကိုယ်စားလှယ်မရှိတာနဲ့ရှိတာနဲ့ကျွန်တော်တို့ဦးစားပေးအဆင့်ကွာတယ်။အဲ့ဒါကြောင့်ဒီအထူးကိုယ်စားလှယ်ခန့်အပ်ရေးကိုဖိအားပေးတာ။အဲ့လိုအထူးကိုယ်စားလှယ်ခန့်အပ်လိုက်တော့မှအမေရိကန်နိုင်ငံသားရေးမူဝါဒရဲ့ဦးစားပေးစင်းတွေကိုရောက်တော့အကြမ်းဖက်စစ်ကောင်စီကိုပြင်းတဲ့ကိစ္စက sanction ပေါ့ဗျာဒါမျိုးပေါ့နော်ပြင်းတဲ့ကိစ္စတွေပို့ပြီးတော့မှလှုပ်လာနိုင်စရာရှိတယ်အဲ့လိုအထူးကိုယ်စားလှယ်သူကဦးစားပေးစင်းနဲ့ရောက်သွားတယ်နို့မလို့ရှိရင်ဦးစားပေးစင်းထဲမှာမရှိဘူးမြန်မာရေးကအထူးကိုယ်စားလှယ်မရှိလို့အဲ့ဒါကြောင့်ဒီ Congress ကကျွန်တော်တို့အမတ်၄ယောက်ကဒီအထူးကိုယ်စားလှယ်ကိုတောင်းဆိုတာ
တော့နောက်ဆုံးတစ်ချက်ကပါလဲဆိုတော့ဒီမိုကရေစီအတွက်ရုန်းကန်နေတဲ့မြန်မာပြည်သူတွေအားလုံးကိုဆက်လက်ရပ်တည်ပံ့ပိုးပေးပါတဲ့အဲ့ဒါဒေါ်နယ်ထရန့်ကိုကျွန်တော်တို့အမတ်၄ယောက်ကတောင်းဆိုတာပထမချက်ကအများပြည်သူရှေ့မှောက်မှာရှုံချပါအများရှုံချပါဆိုဒီတိုင်းရှုံချအောင်အများပြည်သူရှေ့မှောက်မှာတရားဝင်ပေါ့ဗျာတကဘာလုံးသိအောင်ရှုံချခိုင်းတာနော်တမန်ကြီးလို့လုပ်ပေးပါပြီးလို့ရှိရင်အထူးကိုယ်စားလှယ်နဲ့မူဝါဒညှိနှိုင်းမှုတူကိုအများဆုံးခန့်အပ်ပေးပါအဲ့တော့ဒီမိုကရေစီအတွက်ရုန်းကန်နေတဲ့ခင်ဗျားတို့လို့ကျွန်တော်တို့လို့တိုင်းသားညီကိုမောင်နှမတွေလို့နော်သူတို့တွေအားလုံးကိုမြန်မာပြည်သူတွေအားလုံးကိုဆက်လက်ပြီးတော့မှရက်တီပံ့ပိုးပေးပါဆိုပြီးတမရကိုမြန်မာအရေးနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားမှုရှိလာတောက်ပေးလိုက်တာဒါပဲအရေးကြီးပါတယ်နော်အရေးကြီးတယ်နော်အကြမ်းဖက်စစ်ကောင်စီကဒေါ်နယ်ထရန့်တက်လာတဲ့အချိန်မှာဘောမာတွေကိုစစ်ကောင်စီရောနော်အကြမ်းဖက်စစ်ကောင်စီရောအကြမ်းဖက်ဖက်စစ်တပ်စစ်ကောင်စီကိုပျော်ကြတယ်ဗျနော်ပျော်ကြတယ်တမရတစ်ပြောင်းလာတဲ့အခါမှာသူတို့ပေါ်ကိုအဖီအားတွေညှော်နေသွားမလားဆိုပြီးမျှော်လင့်ချက်သူတို့တွေထားကြတယ်ပေါ့နော်ဟိုမှာကျွန်တော်တို့ကုန်းသွဲကုန်းကောက်တဲ့စာလေးလည်းပြီးရောတခါတည်းကိုတန်းမာတော့တာပဲအဲ့တော့ဒီရုပ်ပြက်စင်ပြက်နိုင်တာနော်အဲ့တော့ဒီရုပ်ပြက်စင်ပြက်နိုင်တာနော်အဲ့တော့သူတို့မျှော်လင့်တာပေါ့နော်ဒါပေမဲ့အခုဒီကြီးညာချက်ကိုကြည့်လိုက်ရင်ကျွန်တော်တို့ပြောရလို့ရှိရင်ဒီကောင်တွေရဲ့မျှော်လင့်ချက်ကိုဒါအတိအလင်းချိန်မုံလိုက်တာအတိအလင်းချိန်မုံလိုက်တာနော်အဲ့တော့ပါတီကလည်းခင်ဗျာတပါတီလည်းမဟုတ်ဘူးเนาะအဲ့တော့ဟို Democratic ပဲမဟုတ် Democratic ကို Republican ကိုပါတီနှစ်ခုစလုံးကခေါင်းဆောင်နေเนาะဒါကိုစန့်ကျင်တဲ့အကြမ်းဖက်စစ်ကောင်စီကိုစန့်ကျင်တဲ့မူဝါဒကိုဆက်ပြီးတော့မှငါတို့ကျင့်သုံးပဲဆိုတာကိုတညီတညွတ်ထဲတိုက်တွန်းလိုက်တာဒါကအမေရိကန်ရဲ့မြန်မာမူဝါဒဆိုင်ရာခိုင်မာတဲ့မပြောင်းလဲတဲ့သူ့မူဝါဒကိုအပြင်ထွက်မသွားအောင် lock လုပ်လိုက်တာပေါ့เนาะတော့ခတ်လိုက်ဒီတိုင်းပဲရှိနေရဘယ်သူသမရဖြစ်လာပါစေမြန်မာအရေးမြန်မာမူဝါဒမြန်မာနိုင်ငံအပေါ်မှာအကြမ်းဖက်စစ်ကောင်စီဘက်မှာလိုက်မှာမဟုတ်ဘူးဆိုတာသိကြသွားတဲ့ message တစ်ခုပဲเนาะအဲ့တော့ဒီသတင်းကြီးနှစ်ခုကိုပေါင်းစပ်လိုက်တဲ့အခါမှာလက်ရှိအနေထားတကယ့်ကိုအကျက်တဲဆုံးအခြေအနေကိုမင်းအောင်လာဝုန်းဆိုပြုတ်ကြပါတယ်။နော်နိုင်ငံတကာကလည်း UN ကရောနိုင်ငံတကာကရောအမေရိကန်ကရောတရုတ်ကရောဟာခင်ဗျာဖိနေတဲ့အချိန်ဒီအချိန်ကဒီကောင်အလူလေပဲเนาะအဲ့တော့သူကတစ်ချိန်မှာဒီ PR တွေကလွတ်မြောက်သွားမယ်အချိန်ကတော့တန်နိုင်ကြမှာပေါ့နော်တန်နိုင်ကြမှာဒါပါပဲသူ PR တွေတောက်လျှောက်သူခံရပါလိမ့်မယ်နော်အဲ့တော့ပြောရလို့ရှိရင်ခုနကျွန်တော်ပုံမှာပြောခဲ့တယ်လို့ပဲ dead of legitimacy နော်သူ့ရဲ့တန်တမာကြီးကနိုင်ငံရေးစင်မြင့်ကလုံးဝတရားဝင်တည်ဆုံးသွားပါပြီနော်တရားဝင်တည်ဆုံးသွားပြီကုလသမဂ္ဂအမေရိကန်ရောနိုင်ငံတကာရောအတိုင်းအဝိုင်းဒါအကုန်လုံးပေါ့နော်ဒါအခုအတူရောင်ရွေးကောက်ပွဲလို့တရားဝင်ကြေညာလိုက်တာဖြစ်တဲ့အတွက်အကြမ်းဖက်စစ်ကောင်စီကနိုင်ငံတကာမှာဘလိုနည်းနဲ့မှတရားဝင်မှုရတော့မှာမဟုတ်တော့ပါဘူးဒါပထမတစ်ချက်ပေါ့နော်အဲ့တော့သူ့ရဲ့နိုင်ငံရေးထွက်ပေါ်ကလစ်ပြီနော်လစ်ပြီနော်နောက်တစ်ခုတစ်ချက်ကပါလဲဆိုတော့ဒီအဆိုမူချမ်းတွေနဲ့ကြေညာချက်တွေမှာခုနအပေါ်မှာပြောခဲ့သလိုပဲလူခွင့်ရေးချိုးဖောက်မှုတွေအပြင် online scams နောက်ပြီးတော့မွေးဆေးဝါးလူကုန်ကူးမှုနေဆက်ပြတ်ကျော်မှုကင်းနေဒါတွေကအကြမ်းဖက်စစ်ကောင်စီနဲ့ဆက်နေတယ်ဆိုပြီးတော့မှဖော်ပြလာတယ်ဒါအနည်းအကြီးဆုံးချက်ပဲအဲ့ဒါကဘာလဲဆိုတော့မေရာဇဝတ်သားလို့ပြောတာเนาะဒါကအကြမ်းဖက်စစ်ကောင်စီကိုအစိုးရတရဖြစ်မဟုတ်ဘဲနဲ့နိုင်ငံတကာလုံခြုံရေးကိုချိန်ချောက်နေတဲ့ရာဇဝတ်ကိုင် criminal entity အဲ့ဒီလိုကဘာကမြင်လာတာကိုထုတ်ဖော်ပြသလိုက်တယ်အဲ့ဒီလိုဖြစ်လာရင်ကျွန်တော်ပုံမှန်ပြောသလိုပဲအိန္ဒိယနိုင်ငံတွေဖိအားပိုများလာဟင်းဒီကောင်အထုတ်ဟောနန်းနေဆိုတော့ဒါပဲเนาะအဲ့လိုဖိအားတွေဒီကောင်များလာလိမ့်မယ်အကျင့်ခံရကိုလုပ်တဲ့ကိုစိုက်ခဲ့တဲ့အပြင်ကိုကရိတ်သိမ့်เนาะကိုကရိတ်သိမ့်အဲ့တော့ဟုတ်ပြီနိုင်ငံတကာစင်မြင့်မှာအကြမ်းဖက်စစ်ကောင်စီရဲ့ခြေလှမ်းတွေကိုရိုက်ချိုးတယ်เนาะသူ့ရဲ့နိုင်ငံရေးတရားဝင်မှုကိုအခုကတည်းကပိတ်ပင်ထားတယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းသူ့ပိတ်ပင်ထားတာပဲဆိုပြီးကျွန်တော်တို့ကအောင်မခံလို့မဖြစ်ဘူးကျွန်တော်တို့ကလည်းအတွင်းထဲမှာလှုပ်ရှားရည်အများကြီးပဲကျွန်တော်တို့လှုပ်ထားရည်အများကြီးရှိပါတယ်เนาะပြည်တွင်းမှာစီးရေးရကျွန်တော်တို့စီးရေးရအရှိန်နေရှိနေတော်ညာလဲရေရှည်တည်တမ်းမဲ့ကျွန်တော်တို့ငြိမ်းချမ်းရေးအတွက်အရေးကြီးပါတယ်เนาะတိုင်းသားညီကိုတွေနဲ့ခိုင်မာတဲ့နိုင်ငံရေးသဘောတူညီချက်တွေကိုအမြန်ဆုံးအပြည့်အသက်ချုပ်ဆိုဖို့လိုပါတယ်ဒါမှ Federal Democracy ပြည်တော်စုကိုကျွန်တော်တို့အတူတကွတိဆောက်မဲ့ခိုင်မာတဲ့စီလိုညီညွတ်မှုကိုကမ္ဘာကိုပြသနိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့တော်လန်ပြည်သူတွေတော်လန်ရေးသမားတွေဟာတော်လန်တပ်ဖွဲ့တွေကတော်လန်တဲ့အဖွဲ့အစည်းတွေဟာအကြမ်းဖက်စစ်တပ်တဲ့နိုင်ငံရေးအရာပို့ပြီးတော့မှရင့်ကျက်ပြီးတော့မှစနစ်တကျရှိတယ်ဆိုတော့ကျွန်တော်တို့ကမ္ဘာကြီးကိုပြသဖို့လိုတယ်ကျွန်တော်တို့ဗျံပရာဖြစ်နေလို့မရဘူးတော့ဗျံပရာဖြစ်နေလို့မရအောင်အဲ့လိုပြသမှာကျွန်တော်တို့ကိုသူတို့ကလူရသွင်းလာမှာ
နော်အခုချိန်မှာဒေတာလိုက်တိုက်ပွဲတွေရှိတယ်အောင်မြင်မှုတွေလည်းချို့ရှိတယ်ဒါပေမဲ့အဲ့ဒီအောင်မြင်မှုတွေကိုကျွန်တော်တို့တနိုင်ငံလုံးအတိုင်းအတာနဲ့ချိတ်ဆက်နိုင်မှုလိုတယ်ဗျနော်အဲ့တော့တော်လိုင်းအင်အားစုအားလုံးစီးဆိုင်ရမှာဖြစ်ပါ strategy ဒါတက်ကိုတတ်မှတ်ရမယ်နော်ဥပမာတက်ပေါင်းစုပေါ့ joy ဆိုပေါ့နော်အဲ့ဒီဟာတွေကခိုင်ခိုင်မာမာအခုချိန်ကြီးကျွန်တော်တို့မရှိသေးဘူးအဲ့လိုတက်ပေါင်းစုဖွဲ့နိုင်မှသာအကြမ်းဖက်စစ်အုပ်စုရဲ့အင်အားကိုကျွန်တော်တို့အချိန်တူတူအတွင်းဖြိုခွင်းနိုင်မဲ့စီးစွမ်းရရှိပါအဲ့ဒါမှသာပြည်သူကလည်းအားတက်မှာနော်တော်လိုင်းကိုအချိန်မြင့်တင်နိုင်မှာဖြစ်တယ်အဲ့တော့ဒီတိုင်းရောသွားနေတော့တစ်ချိန်တော့ပြီးသွားမှာပေါ့ဗျာကျွန်တော်ဟိုဘက်မှာပြောသလိုပဲနော်အကြောင်းတွေကမစုံသေးလို့ကြမ်းကြနေတဲ့အခြေအနေရှိပေမဲ့တစ်ချိန်မှာအကြောင်းတွေတော့စုံလာမှာပေါ့သို့တော့ကျွန်တော်တို့ကအကြောင်းတွေမြန်စုံအောင်လို့ကျွန်တော်တို့မြန်လုပ်ဖို့လိုအပ်တယ်ချိန်တူတွင်းကျွန်တော်တို့ပြီးဖို့လိုအပ်တယ်ပြီးနိုင်မြမြန်နိုင်သမျှမြန်အောင်လုပ်ဖို့လိုအပ်တယ်ကျွန်တော်တို့ရဲ့အတားတွေကျွန်တော်တို့ရဲ့မာနတွေကျွန်တော်တို့အကုန်ခွာချထားပြီးကျွန်တော်တို့လုပ်ဖို့လိုအပ်တယ်နော်နောက်တစ်ခုအရေးကြီးတယ် constitution ကျွန်တော်တို့စာချုပ်ပေါ့ဗျာနော်ကျွန်တော်စစ်အုပ်စုကိုကျွန်တော်တို့ဖြုတ်ချပြီးတဲ့နောက်မှာဘယ်လိုလုပ်မယ်ဆိုရဲရှင်းရှင်းလင်းလင်း roadmap ပေါ့နော်ရှိဖို့လိုတယ်ဗျာ charter ရှိတာပဲကျွန်တော်တို့ကမပြည့်စုံလို့ထင်တာပဲနော်အဲ့ဒါကြောင့်ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေလိုမျိုးနော် Federal Democracy ရဲ့ပုံသဏ္ဍာန်ကိုထင်ဟပ်တဲ့မူပေါင်းတွေကိုအများဆုံးအကောင့်တွေပေါ်အသက်သွင်းဖို့အင်မတန်အရေးကြီးပါတယ်ပြန်ပြောပါမယ် Federal Democracy ရဲ့ပုံသဏ္ဍာန်ကိုထင်ဟပ်တဲ့မူပေါင်းနော် Federal Democracy ပုံသဏ္ဍာန်ကိုထင်ဟပ်တဲ့မူပေါင်းအခြေခံမူပေါင်းအဲ့ဒါတွေကိုအများဆုံးအသက်သွင်းဖို့အင်မတန်အရေးကြီးပါတယ်ဗျာနော်ဒါမှသာနိုင်ငံတကာကဒီမိုကရေစီအင်အားစုတွေဟာအာဏာကိုဘယ်လိုစနစ်တကျလွှဲပြောင်းရယူနိုင်တဲ့နော်အရေးသွေးရှိတယ်ဘယ်လိုလွှဲပြောင်းရယူမယ်ဆိုတဲ့အစီအစဉ်ရှိတယ်ဒါကိုအပြည့်အဝယုံကြည်တာမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအဲ့ဒါအများဆုံးလုပ်ဖို့လိုအပ်ပါတယ်နော်ဒီချက်ဟာကျွန်တော်တို့တန်တမာရေးအောင်မြင်မှုတွေကိုမြေပြင်မှာနိုင်ငံရေးနဲ့စီရေးအပြည့်သက်အပြောင်းအလဲမဖြစ်မနေလှုပ်ဆောင်ရမယ်အခြေခံကြတဲ့ပြင်ဆင်မှုတွေဗျနော်အဲ့ဒီလုပ်ဖို့လိုတယ်အဲ့ဒီကျွန်တော်တို့ပြီးသွားတယ်ပြီးပြီဗျကျွန်တော်တို့နော်တပ်ပေါင်းစုပုံစံနဲ့ကျွန်တော်တို့ရှိမယ်ဗျနော်မာမိတ်မှုတွေကိုကျွန်တော်တို့ပျောက်လို့မရအောင်နော်ဟိုအောက်ကိုဝင်ဆိုတဲ့ပုံစံမျိုးတော့မဟုတ်ဘူးဗျနော်မဟုတ်ဘူးဟိုအောက်ကိုဝင်ဆိုတော့ကျွန်တော်တို့အောက်ကိုဝင်ဆိုတော့ဗမာလဲကျွန်တော်တို့ Federal ဆိုတဲ့စကားကျွန်တော်တို့သိပြောလို့မရတော့ဘူးပေါ့နော်အဲ့လောလောဆယ်မှာမာမိတ်မှုကိုကျွန်တော်တို့ပျောက်လို့မရဘူးတပ်ပေါင်းစုကိုပြင်မနေဖွဲ့ရမယ်ခုနပြောတဲ့ကျွန်တော်တို့ constitution ပေါ့နော်ဂျာကာလာဖွဲ့စည်းပုံချိန်ကျွန်တော်ဘလုံးပူပေါင်းနေချမယ်ဒါရှိရမယ်ပေါ့နော်အဲ့ဒါမှသာမြန်ပြီးမယ်မဖြစ်မနေလုပ်ရမယ်အခြေခံကိစ္စတွေနော်အဲ့တော့အဲ့လိုတွေပေါ်လာရင်တော့ဟိုကောင်ကြီးပြေးပေါက်ရှာပါလိမ့်မယ်နော်အဲ့တော့အခုလေပြေးပေါက်ရှာဖို့အတွက်ပြောချင်ပါတယ်နော်အကြမ်းဖက်စစ်တပ်ထောက်ခံတဲ့ကောင်တွေဘောမာနဲ့အကြမ်းဖက်စစ်အုပ်စုရဲ့အကျိုးစီးပွားကိုကာကွယ်ပေးနေတဲ့သူတွေခင်ဗျားတို့ပြောချင်တယ်ခင်ဗျားတို့ပြေးစရာခိုးစရာနေရအများဆုံးရှာတာပါနော်ဘာကြောင့်လဲဆိုတော့မင်းတို့ရဲ့အခုမင်းတို့မားနေတဲ့ဘောလုံးကြီးဘောကြီးနော်အဲ့ဘောကြီးကအရာမဝင်ဘူးနော်အရာမဝင်ဘူးနိုင်ငံတကာမှာဘလို့မှမျက်နှာပြလို့မရတော့တဲ့အပြင်ရာဇဝတ်သားအဖြစ်ပါတစိမ့်ကတ်ခံနေရပြီနော်အဲ့တော့မင်းတို့မျှော်လင့်ခဲ့တဲ့ legitimacy နိုင်ငံတကာအသိမှတ်ပြုလဲလုံးဝပျောက်ဆုံးသွားပြီလမ်းဆုံးသွားပြီနိုင်ငံရေးထွက်ပေါက်မရှိတော့ဘူးဘင်းတို့ဂျင်းထည့်ထားတဲ့ငင်းချမ်းကြီးဟာလားငင်းချမ်းကြီးထွက်ပေါက်နိုင်ငံရဲ့ထွက်ပေါက်မဟုတ်ပါဘူးเนาะမင်းတို့အဘရဲ့ထွက်ပေါက်ပါเนาะအဲ့တော့မင်းတို့အဘမှာနိုင်ငံရေးထွက်ပေါက်လုံးဝမရှိတော့ဘူးမင်းတို့အဘပိတ်တာနဲ့မင်းတို့လည်းပိတ်ပြီအဲ့တော့အဘကတော့မင်းတို့ကိုထားပြီးတော့မှထွက်ပြေးပါလိမ့်မယ်เนาะအဲ့တော့နိုင်ငံရေးထွက်ပေါက်လည်းမရှိတော့သလိုပြည်တွင်းမှာလည်းငါတို့ပြည်သူတွေရဲ့เนาะခုခံရေးကအရှိန်ဟုန်မပြတ်ရှိနေပါတယ်အရှိန်ဟုန်ပြတ်ရှိနေတယ်မင်းတို့မြင်နေတာပဲမင်းတို့ပြင်းနေတာမင်းတို့ပြင်းနေတာเนาะမင်းတို့ကောင်တွေမင်္ဂလာဆောင်လည်းမရှောင်ဘူးเนาะဂျင်းယုံလည်းမရှောင်ဘူးเนาะလက်ဖေးဆိုင်လည်းမရှောင်ဘူးနောက်ဆုံးမင်းဟိုအာတုကဖေဝိုင်းနေပါတော့မင်းတို့လိုက်ဆွဲမဲ့သဘောရှိတယ်เนาะအဲ့လိုသဘောရှိတယ်လိုက်ဆွဲနေရတာလေအဲ့တော့မင်းတို့နိုင်နေတာရှုံးနေတာမင်းတို့ထားပဲမင်းတို့စဉ်းစားကြည့်เนาะမင်းတို့မျိုးပေါ်မှာနည်းနည်းခဏတစ်ဖြုတ်သားရနေတာအောင်မင်းတို့ဘဝကြီးမထင်နဲ့เนาะဘဝကြီးမထင်နဲ့မင်းတို့ဘဝပြတ်တော့မယ်เนาะအဲ့တော့ဘာမှမရှိတော့ဘူးမင်းတို့မှာเนาะအဲ့တော့အမှန်ကိုမြင်နိုင်စွမ်းရှိရင်တော့ချိန်လေးနည်းနည်းမိသေးတယ်ချိန်နေမိသေးတယ်အတိကပြောချင်တာကအကြမ်းဖက်စစ်တပ်ကလက်အောက်ခံတပ်သားတွေတာဝန်မှုတွေမင်းတို့ကိုအတိကပြောချင်တယ်မင်းတို့ခေါင်းဆောင်ပြီးတော့မှပါစလေးတွေကိုခေါ်ထုတ်သွားပါကယ်ထုတ်သွားပါနော်မင်းတို့အများကြီးကုသိုလ်ရမှာပါနော်ကယ်ထုတ်သွားပြည်သူဘက်ကိုပူးပေါင်းပါနော်ဒါမှမဟုတ်နောက်ဆုံး drop out ကိုကိုယ့်အတူကိုပြင်ဆင်ထားပါဒါလေးအကြံပြုချင်တယ်နော်ဘောမားတွေကြော်စိုးလို့ကြော်မျိုးမင်းတို့မင်းတို့ဘာပြောမလဲငါစောက်နားထောင်အောင်ပဲကွာနော်အဲ့တော့
ဒီသတင်းတွေနဲ့ပတ်သက်ပြီးတော့မှဒီနေ့ကျွန်တော်မိတ်ဆွေတွေဝမ်းသာလိမ့်မယ်လို့ထင်ပါတယ်ဘာပဲဖြစ်ကျွန်တော်တို့တော်လိုင်းရေးကဒီလိုတွေတန်တမာရေးရပေါ့နော်ဒီလိုတွေရှိလာမယ်မနေ့ပြန်တစ်ပတ်ကပြီးသွားမလားဆိုတော့ဒီလိုအခြေအနေမျိုးတော့မဟုတ်ဘူးဟိုကောင်းကိုလေဘင်းကိုသွားညှစ်ထားတာလေဘင်းညှစ်တာညှစ်ပြီးနည်းနည်းလေးပြန်ဆိုညှစ်အဲ့ကောင်အတက်ရှူအဲ့လိုကြက်အောင်ထုတ်ထားတာနော်ဒါပါပဲအဲ့တော့တော်လိုင်းရေးကတော့ကျွန်တော်နိုင်ကိုနိုင်ပါပါနော်ဒါကျွန်တော်မိတ်ဆွေတွေကိုဝမ်းသာစေခြင်းလို့ကျွန်တော်ဒီအကြောင်းအရာကိုတင်ဆက်ရခြင်းဖြစ်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံတွေ့ကြတာပေါ့